بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على سيدنا محمد وعلى آله وصحبه أجمعين. أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. ألا بذكر الله تطمئن القلوب. صدق الله العظيم. Chicken Lisa Baro, Miss Vibono Kia, who Chenon in it, then Semet season out of here. A bus in Chenoro, Tauchane, Magri Bidaima, then send me Japs a day. Hanka Hassaniama, the Nalonda, Pubian Chin Saya, Pusin Tanshin, Pulo de Kanganda, Chong Yari, Webshipa. ကျွန်တော်တို့ ဘဝမှာ ဖြစ်တဲ့အခါမှာ လူတိုင်းလူလို စိတ်ချမ်းသာ ကိုယ်ချမ်းသာ ဖြစ်လို့ကြတယ် ဖြစ်လဲဖြစ်ရမယ် လောကရဲ့ရှင်သန်ခြင်းက အဲ့ဒီချိန်မှာပဲ စစ်မှန်တဲ့အရာတွေ ရရှိမှာဖြစ်တယ် အဲ့ဒီလို စိတ်ချမ်းသာမှုဆိုတဲ့ အရာနဲ့ ပတ်သက်ပြီးတော့ ကျွန်တော်တို့တွေက ရှာဖွေတဲ့နေရာတွေ မှန်ကန်မှုလိုအပ်တယ် ခန္ဓာကိုယ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာပြင်ဆင်မှုမွန်းမာမှုခြေသမှုအဲကောင်းမွန်အောင်ပြုလုပ်ရေးအတွက်တော့ကျွန်တော်တို့ပေါင်းဝင်ခြင်းမှာအများကြီးပဲတွေ့မြင်နေရတယ်လှုပ်ဆောင်ချက်တွေရှိနေတယ်များပြားလာတာမှအတိုင်းထက်အလွန်ကိုများပြားလာတယ်လို့ပြောလို့ရတယ်ရုပ်ခန္ဓာနဲ့ပတ်သက်ပြီးတော့အဲလှုပ်ရှားမှုတွေအဲဒီမှာကျွန်တော်တို့အခုနောက်ပိုင်းဆိုရင်ကျွန်တော်တို့ရေပေါင်းဝင်ခြင်းမ
ယောဂပိုးပဲပြောရမလားအတွေးခေါ်လို့ရပဲပြောရမလား gym လို့ခေါ်တဲ့အရာတွေ body fitness ဆိုတဲ့ခန္ဓာကိုယ်တွေအမျိုးသားတွေကောအမျိုးသမီးတွေပါခန္ဓာကိုယ်ရဲ့တောင့်တင်းမှုလာပါမှုစသဖြင့်ဒါတွေကိုအတိုင်းထက်အလွန်လို့ပြောလဲမမအောင်အတိုင်းထက်လွန်လိုက်စားကြတာတွေကများပြားလာခန္ဓာကိုယ်ကျန်းမာရေးအတွက်အဲ့ဒီအရာတွေအပေါ်ရာစင်းနဲ့ခင်ကြီးဝတ်စားတွေအဲ့လိုပဲအစားအသောက်တွေရောအများကြီးပဲအတိုင်းထက်အလွန်လိုက်စားမှုတွေမက်မောမှုတွေတွေ့မြင်နေရတာရှိတယ်ဒါပေမဲ့အဲ့ဒီမှာစိတ်ပိုင်းဆိုင်ရာချမ်းသာမှုစိတ်ချမ်းသာမှုအရာကျတော့တဖြည်းဖြည်းနဲ့နည်းပါးလာတာကိုတွေ့ရတယ်ပေါဝင်ခြင်းမှာယနေ့ကျွန်တော်တို့ Facebook ဆိုတဲ့အရာပဲကြီးကြီးလိုက်လူတိုင်းလက်ကနေမလွတ်နိုင်တဲ့အရာလို့ပြောရင်လည်းမမအောင်ဖြစ်နေအဲ့ဒီရတယ်ကြည်လိုက်ပြီးဆိုတော့လူတယောက်ရဲ့စိတ်တွေကရှုပ်ထွေးမှုတွေတစ်ခုမဟုတ်တစ်ခုအမျိုးမျိုးပုံစံနေနဲ့ဖြစ်နေကြတယ်လောကမှာဒုက္ခအခက်ခဲဆိုတဲ့အရာလူတိုင်းရှိတာပဲအကုန်လုံးရှိတယ်တထိန်မှလည်းရှိတယ်ဆင်းရဲသားမှလည်းရှိတယ်အရာရှိမှလည်းရှိတယ်အရာမရှိတဲ့လူမှလည်းရှိတယ်အကုန်လုံးမှရှိတယ်အုပ်ချုပ်တဲ့မင်းမှလည်းရှိတယ်ဘီသူဘီသားမှလည်းရှိတယ်အကုန်လုံးမှသူ့အခက်ခဲနဲ့သူရှိနေကြတာပဲလူတိုင်းလူတိုင်းစိတ်အေးချမ်းသာမှုကိုလိုချင်ကြတယ်အဲ့ဒီမှာဒါမှမဟုတ်ဒီခေတ်ဒီကာလမှာကျတော့အဲ့ဒီပဲအကန့်ကိုကျွန်တော်တို့ကလိုချင်တာကတော့စိတ်အေးချမ်းသာမှုပဲဒါမှမဟုတ်ရှာဖွေနေကြတဲ့နေရာကအပေါ်ယံခိတခဏရောင်ဆောင်စိတ်အေးချမ်းသာမှုအရာနေရာတွေမှာပဲကျွန်တော်တို့တွားပြီးတော့ရှာဖွေနေကြတာလေတွေ့ရတယ်ခင်ဗျအဲ့ဒီမှာကျွန်တော်တို့တွေမိမိရဲ့စိတ်နှလုံးသားထဲမှာစင်မနဲ့စိတ်အေးချမ်းသာမှုအဲ့လိုပဲဖန်ဆင်းရှင်တပါးတည်းတည်ရှိတော်မူသောအလ္လာဟ်ရှင်မြတ်ပေါ်မှာယုံပုံကိုးစားမှုတွေကိုကျွန်တော်တို့စိတ်တိုင်းကအလ္လာဟ်ရှင်မြတ်ကိုဖန်ဆင်းရှင်တပါးတည်းတည်ရှိတော်မူသောအလ္လာဟ်ရှင်မြတ်ကိုယုံကြည်ကိုးကွယ်တဲ့လူတိုင်းကလိုလားကြတယ်။ယင်ထဲမှာနှလုံးသားထဲမှာဖန်ဆင်းရှင်ပေါ်မှာအာကိုစိတ်ဖန်ဆင်းရှင်နှစ်သက်တဲ့ဘဝတတန်ကြီးမွေးမြူဖို့ဟာအစ္စလာမ်ဘာသာဝင်နိုင်အားလုံးရဲ့လူလားတောင်းတနေတဲ့အရာတစ်ခုဖြစ်တယ်။အဲ့ဒီအခြေအနေတစ်ခုဖြစ်တာမဖြစ်တာတက္ကနာပေါ့။ဒါပေမဲ့အားလုံးမှာအရက်တောင်းနေတဲ့လူကိုလည်းတောင်းမေးကြည့်ခင်ဗျာအရက်မပြတ်ချင်ဘူးလား။လူကောင်းမဖြစ်ချင်ဘူးလားဖြစ်ချင်တာပေါ့ဗျာ။မူရစီဝါဆွဲနေတဲ့လူကိုလည်းတောင်းမေးကြည့်ခင်ဗျာမူရစီဝါ
ما بيتش مولا لو قام بيتش مولا بيتش نابو بيا أي لو بيه أبيو باري ما لا يساني له تشار تشارو يمس سنداري صار بي مكانه أياري ما لو غاني ما نموني له لوراين هو تاميجي كمياني نه مكان مونشي مولا سو كام مونشي نابو لوراين يدا سندار كوبه أو ناو شيري لوراين سندار كوبه دايمة جنو سيكو جنو مناي موبشي نيره لوري آلو دا بيو رابع ميا سو ကျွန်တော်စိတ်ကိုကျွန်တော်ပါလဲမနိုင်မှုဖြစ်နေတယ်ကျွန်တော်ကောင်းခြင်းနဲ့ဆရာရဲ့ဟုတ်တယ်မလားရမဇာလကျွန်တော်ရိုဇာထားနိုင်တာပဲဒါပေမဲ့ကျန်တဲ့လမှာရောက်တော့ဖဂျီတော့မဖတ်နိုင်ဘူးဖြစ်နေတယ်အင်းဆယ်ရီစားနိုင်တဲ့လူတယောက်ကဖဂျီမဖတ်နိုင်တော့အဲ့လိုပဲကျွန်တော်တို့ရိုဇာထားပြီးတော့အငတ်ခံနိုင်တယ်ဒါပေမဲ့အခုချိန်မှာကျွန်တော်တို့ခွတ်ပုံရိုက်နေတယ်ဘီယာတွေတောင်းတယ်အ
ကျွန်တော်တို့ကောင်းကောင်းမွန်မွန်လေးနေထိုင်ခြင်းနဲ့အဖြစ်လဲဖြစ်ခြင်းနဲ့ဒါပေမဲ့မဖြစ်လာအောင်ဖြစ်နေတယ်ကျွန်တော်နမတ်စတေဖတ်တယ်ဗျာနမတ်စမှာစိတ်ဆုစည်းဖို့အတွက်အာယုံမရအောင်ဖြစ်နေတခြားတခြားဘက်ကိုအာယုံရောက်သွားတယ်ကိုရာနေဖတ်တယ်အရာတာမရှိဘူးဖြစ်တယ်ဟုတ်တယ်မလားယနေ့ကျွန်တော်တို့ဒီအနံ့မရတော့ဘူးဆိုဘာဖြစ်လဲသွားတော့အဖျားတွေတက်တယ်ချောင်းတွေဆိုးတယ်နှာခေါင်းကနေအနံ့ကမရတော့ဆိုဘာဖြစ်သွားလဲတခုယောဂါပိုလက္ခဏာတွေဆွဲနေမြန်မြန်မြန်ပြေးရတခြားပါကူးကုန်မယ်ဆိုပြီးတော့ကိုရိုနာဗိုင်းရပ်စ်မျိုးမသိလားအဲ့လိုပဲယောဂါတွေမှာသူနမိတ်လက္ခဏာတွေပါတယ်ရှိတယ်အဲ့လိုနှလုံးသားရဲ့ယောဂါရဲ့နမိတ်လက္ခဏာတွေလည်းအဲ့ဒီရတယ်ကျွန်တော်တို့တွေကနမတ်စဖတ်တာစိတ်မပါတော့ဖြစ်လာနမတ်စကအသက်မဲ့တဲ့နမတ်စတွေဖြစ်နေတယ်ကိုရံဖတ်ခြင်းစိတ်တွေမဖြစ်လောက်ငွေရှာခြင်းတော့ကိုရံဖတ်ခြင်းစိတ်ကမဖြစ်လောက်သာဘာလို့ဖုန်းပုတ်ချင်တဲ့လောက်တော့မှ Facebook ကြည့်ချင်တဲ့လောက်တော့မှကိုယ်တော်ဖတ်ချင်စိတ်ကမဖြစ်လာအဲ့လိုပဲဖတ်ရင်လည်းအရသာမရှိဘူးဖြစ်နေတယ်ဇီကီဆက်ရင်လည်းအရသာမရှိဘူးဖြစ်နေတယ်မကောင်းမှုတွေမှာအရသာတွေကပိုပြီးတော့မှရှိတာမလုံရင်ကိုမနေနိုင်ဘူးမလုံရင်မနေနိုင်တာမရှောင်နိုင်တာမဟုတ်ဘူးမနေနိုင်တာလုံလုံမိနေမကောင်းမှန်တီးလင်းနဲ့လှုပ်တာလည်းရှိတယ်မကောင်းမှန်တီးလင်းနဲ့လှုပ်ရင်းလှုပ်ရင်းနဲ့ကောင်းမှန်ကိုဖြစ်သွားတာလေဒုက္ခရောက်အဲ့ဒီမှာကျွန်တော်တို့တွေနဲ့ကိုယ့်ကိုယ်ကိုစမ်းစစ်ဖို့အရေးကြီးတယ်လူတိုင်းလူတိုင်းမကောင်းတဲ့အရာကလည်းအားလုံးမိကိုမိရှောင်ကျင်ချင်တဲ့လူတွေကြီးပဲနောက်ဆုံးမိမိစိတ်ကိုအလိုလိုက်ရင်အလိုလိုက်ရင်နဲ့အဲ့ဒီနှုံကနေမထွက်နိုင်တော့သူ့ရဲ့ဗီဇတစ်ခုလိုဖြစ်သွားတယ်နောက်ဆုံးဘာဖြစ်လဲတေးရပါယောဂါဖြစ်သွားတယ်အဲ့ဒီအကုဒုမှမလုံလိုက်ရရင်ကိုကျွန်တော်တို့ကဘဝကဟာတာတာကြီးဖြစ်နေချုံမြိမ်မှုမရှိဘူးဖြစ်နေကျွန်တော်အများကြီးပဲပေါင်းဝင်ချင်းမှာတွေ့ရတယ်တချို့တချို့တွေညောင်းညာလို့နှိပ်တာရှိတယ်ကျမ်းမာရေးကြောင့်နှိပ်တာလည်းရှိတယ်တချို့ကဒီတိုင်းကိုနှိပ်တာခြေထောက်တွေနှိပ်ကောင်းတယ်သူကဒါဇိမ်ခံမှုအတွက်ဖြစ်နေတယ်မနှိပ်ရင်ကိုမရအချင်းဖြစ်သွားတာဘာမှသူနဲ့ကြောင်မကြီးလည်းကောင်းတယ်ဘာမှအဲ့လောက်ထိညောင်းညာပြီးနှိပ်နေစရာလည်းအဲ့လောက်ထိလိုအပ်တာမဟုတ်အတိုင်းပဲမနှိပ်ပေးရင်ကိုသူကဒုက္ခရောက်တယ်အကျင့်ပြတ်သွားတာအကျင့်ပြတ်တာကလည်းကိုကသတိမထားဘူးကိုယ့်ကိုပြောင်းမပြင်ဘူးဘာလို့လဲအလိုလိုက်လိုက်ဒါနောက်ဆုံးပဲဒါနောက်ဆုံးပဲဒါနောက်ဆုံးပဲနောက်ဆုံးတင်းကြိုင်းနဲ့တင်းမင်းနဲ့တွေ့သွားတယ်ဒါပဲနောက်ဆုံးကတင်းကြိုင်းပဲဖြစ်သွားတယ်အဲ့လိုဘဝတွေနဲ့ဖြတ်တန်းသွားတဲ့လူတွေလည်းအများကြီးပဲပြင်မယ်ပြင်မယ်ပြင်မယ်တရမ်ဇန်နေကုန်တယ်နရမ်ဇန်ကုန်တယ်ဒါပေမဲ့ပြင်ဖို့အတွက်အချိန်မရတော့ကျူမာတပတ်တပတ်ကုံသွားတယ်သေခြင်းတရားနဲ့တရရတရနီးလာဟုတ်တယ်မလားအဲ့ဒီမှာပြင်ဖို့အတွက်အချိန်တွေကကုံကုံလာတယ်ပြင်ချင်တယ်ပြင်ချင်တယ်အဲ့ဒီမှာအချိန်တွေကောင်းနေရင်ထဲမှာခံစားချက်ဒီပြုပြင်နိုင်တဲ့အရေးချင်းတွေအင်အားတွေပါဝါတွေဘယ်လိုရလာမလဲဒါလည်းသိဖို့လိုအပ်တယ်အဲ့ဒီရာနဲ့ပတ်သက်ပြီးတော့ဆရာကြီးမော်လနာအရှရဖီသာနီရဟမတူလာအလိုက်ကအမိန့်ရှိတယ်ဗျာဒါရီယာစိတ်ပိုင်းဆိုင်ရာအတွင်းပိုင်းကြင်ကြံမှုနဲ့ပတ်သက်ပြီးတော့ကြတော့ဒီပုံကိုယ်တွေကတကယ်ကိုတတ်ကြွနားလည်တဲ့ပုံကိုယ်တွေဖြစ်တယ်အပြင်ပိုင်းအမိတ်ပညာချက်တွေနဲ့ပတ်သက်ပြီးတော့လေဒီပုံကိုယ်တွေကတကယ်ကိုကြီးမားလာတဲ့ပညာရှင်သူခမိန်တွေပဲအဲလိုပဲအတွင်းပိုင်းကြင်ကြံမှုတွေစိတ်နှလုံးပိုင်းဆိုင်ရာပြုပြင်မှုတွေမှာလည်းပဲတကယ်ကိုအကျိုးပြုခဲ့တဲ့လူတွေအလ္လာဟ်ရှင်ရဲ့လက်ခံခဲ့တဲ့ပုံကိုယ်တွေဖြစ်တယ်ဒီပုံကိုယ်တွေကိုအကြောင်းခံပြီးတော့မြောင်များစွာတော့ပညာရှင်တွေမြောင်များစွာတော့လူတွေအကျိုးတွေခံစားခဲ့ကြတယ်အလရဲ့အချစ်တော်တွေဖြစ်သွားခဲ့ကြတယ်ဒါတိမ်မကတည်းကဒီလူတွေဒါ
كويلون تي سون وارا دايما تروري سادار يني داي شنطان نيزي بي دا تروري لله يلو كوري الله اتوى لو دي سوري ايا يدا شنطان شين نمي لكنا ركو بي الله يأچه دوري الله اتوى بيسا تواري لوريغا لودا تيروا بيمي تروري قندرين بي رمام تيو تروري اچان تروري نمي اچان كو نلو ناري شنطان مو بي اچان كم شبش دوارا رشي يعني جنو باوين چيني ما توي آره بيبوكو بيتروزين انديا ري باري ما سو مياي توي آره نظام الدين سوى تروزين دبايا نامي اري نظام الدين لو ديرائن خوي مچائي نظام الدين لو خورا سوى يائيني حضرت نظام الدين حضرت سوى ٹھیک ہو گائنے بابلو حضرت ٹھیک ہو لئے تا گوم بے لیز آرے نینے اري بوكو من بوكو ميا جي مشی رو ہوئے دائمي اري بوكو يا نامي اسوے پیو بیرو نیا لے لو ٹھا رہے يقوى تشي اي يقوى نامي كورا روما بابيلا هندو ويبشي مسلمين في هزرات نزام ودين اي رما تروي سيت هما بوين جار كوم بيا مي ياركوز انش عالم جيربي عالم جيربي عالم زيب عالم جيربي مكو بين يد كيغو جيما لاربي اسلام يد ابري داي نينغا نيغو تكيغو تايا نين شان زواني كمبيو توتة أم بيلو كيرة بينجى، إنديا، باكستان، بنغلاديش، تيري لينغا، سارية دلوا جيما ر إمبايا يو أوتشو كيرة. أي بوكو يه تينجاي، توالا ميونان ثارة نياو، إنديا يه بيني تامدارة بو، بيتلوري توالة، ونيجو بيتلوري، توالا بيرو كاروا بيوجارا بو، تروي توا توالة. تفعلون لا ألواني بالو لي فناشولايا، باله كومبي ليزارة ني. أي بوكو يا بلاوتي طورة بوكو ريلاسوني تروري تومينة دجيما توية جون تياوشي جون سوا كاين سيو توية توية نامي محمد سوريو تيا جارو توية كاين نجا كونيو محمد لو مكو تشان نامي نكولاي كولاي دو توية اي كونيو سيتيما تميو ليبشت بالو ميا جنو ديلو كولاي يالالي مينا مكو نو دوما بيو بيو لدي ايه نغا ميو محمد لو بالو مكو لدي سو نغا ايه دي چيما وزو مشيلو قوا قولو يو چيتا جيلي كميا چنو ديني دا فون ليني پول لدي وزو بالام بالام دي وي لف محمد وزو مبالي بايم نو بايم آلي بيو جنا دائمي باپش لدي وي لف محمد بانيا بانيا بيو لدي هما بدا بزاقاني نو شاني خوابو تو داما وزو مبالو دي لو مميت دي منگلا شيري نامي ووري وزو مبالي مكو جي مو ချစ်တယ်ဆိုတာအဲ့ဒီအောင်ပြောတာတကယ်တမ်းကျတော့ကျွန်တော်တို့ချစ်တယ်ဆိုတာဟန်ပြလေရောင်းဆောင်တယ်အဲ့ဒီမှာအဲ့လိုအရေးချင်းနေတဲ့ပုံကိုယ်တူးနေတယ်အနည်း40ကျော်သွားတယ်ဖကြီးရဲ့ဂျမအကူတက်ပြီးဦးလာမလုတ်ခဲ့ဘူးဟွန်းတုံးတောင်အရေးချင်းမို့တကယ်ကိုအယ်ခလီဖာတူစာဒစ်ဆာမာဗီယောခလီဖာဆိုပြီးတော့ကိုတမိုင်းပညာရှင်ဆယ်အလီတန်တော်ဝီအဇဟာချောင်းရဲ့တကယ်ကိုပုံကိုကြီးကကျောင်း
တော်ကြီးအဲ့ဒီပုံကိုယ်တွေ तू ကတော့အသက်တော်မရှိတော့သူတွေရုပ်ကလပ်မှာတော့ဒါပေမဲ့သူတို့တွေရဲ့ဂုံတဲ့င်းတွေကရှင်သန်နေတယ်အဲ့ဒီပုံမှာပါလေသွားတဲ့လူကဂါရုကသွားပြည့်ရတော့ဘလို့သွားလဲဖက်နှက်ချုပ်ပြီးသွားတယ်အဲ့ဒီလိုအီမန်ရှင်ရဲ့အရေးချင်းနေကျွန်တော်တို့တွေရဲ့နှလုံးသားထဲမှာရှိတဲ့အီမန်ဆိုတဲ့အရာကအဲ့လောက်ထိအင်အားကြီးတယ်အသက်မရှိတဲ့လူတော်မှအဲ့လောက်အရှိန်ဝါကြံသေးတယ်စစ်မှန်တဲ့အီမန်ရှင်ဖြစ်သွားရင်ယနေ့ကျွန်တော်တို့တွေရှင်လျက်နဲ့စော်ကားခံနေရတယ်ဆိုတာလေဘာကြောင့်လဲကျွန်တော်တို့အသက်မဲ့နေတဲ့ရှင်နေတဲ့လူတွေဖြစ်တာရှင်လျက်နဲ့သိနေတာအသက်မဲ့တော့ရှင်တန်လူများဆိုရင်ကျွန်တော်တို့ပြောရအောင်ကျွန်တော်တို့ရဲ့အီမန်တွေကအသက်မဲ့နေဒါကြောင့်မို့လို့ကျွန်တော်တို့ဝကြိုက်သလိုလုပ်လို့ရအဲကျွန်တော်တို့တမန်တော်တွေစော်ကားတယ်တကယ်စော်ကားတဲ့လူကိုပဲကျွန်တော်တို့အပြစ်မြင်တာကျွန်တော်တို့ကိုကျွန်တော်မမြင်ဝမ်းနဲ့ကိုကောင်းတာအဲ့ဒီတမန်တော်ဘာလို့စော်ကားရတာလဲကျွန်တော်တို့အတုံးမကြတော့တကယ်တမ်းကြတော့ကျွန်တော်တို့အစ္စလာမ်နိုင်ငံနေရှိတယ်အီဂျစ်ရှိတယ်အများကြီးပဲဆာအူဒီတူရကီစာရီပါကစ္စတန်အများကြီးရှိတာပဲဘယ်သူမှမောက်ကီးမဆိုင်ငါတို့စော်ကားခြင်းစော်ကားမှာပဲငါတို့ကြိုက်တဲ့အခြေမြင့်မရှိတဲ့ဥပဒေတွေ freedom တွေပါတယ်ထုတ်လိုက်မယ်လွတ်လပ်စွာပြောဆိုခွင့်စာရီကြိုက်လို့ထုတ်မယ်မင်းတို့အရန်နယ်နှလုံးသားထဲမှာမင်းတို့ကပီးဆွဲထိုးထားတဲ့ပုံကိုကြီးဦးလဲငါတို့ကြိုက်တယ်လို့ပြောမှာပဲမင်းတို့တွေကိုခီးဦးလဲမဆိုင်ဘူးဆိုတော့အချိုးချိုးသွားတာပဲတကယ်တမ်းကိုယ့်ကိုအပြစ်တင်ရမှာငါတို့အတုံးမချလို့ငါတို့ကိုရောဒီလိုမျိုးကပအလေကောင်မှာသွားပြီးတော့အတီးဖြစ်ခံရတာဆိုက
ကိုယ့်ကိုယ်တကယ်တော့အပြစ်ပြောရမှာခွေးခွေးဇက်ခင်းတာဗာမအံ့ဩစရာမဟုတ်ခွေးဇက်ခင်းတာသူခွေးမို့လို့ခွေးဇက်ခင်းတာလေအဲ့ဒီကမှာနားလေတဲ့ယုံကြည်ထားတဲ့လူတွေကဗာဖြစ်လို့အင်အားမဲ့ပြီးတော့စာကြောက်ရုပ်ပွားရောက်နေအဲ့ဒီမှာကျွန်တော်တို့ရဲ့ယုံကြည်မှုရဲ့အင်အားရဲ့နေပါမှုတွေလဲပါတယ်ယနေ့ကျွန်တော်တို့တွေကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့ပတ်သက
sinh ra mi đó cho nó lộ về tại cái đang chờ cho nó lộ tàu mới chờ lộ cho nó lộ gì à nhà bị lộ cao gốc sa Israel hadis to mala shi lộ vale tai điệp phi này tai điệp phi này bao giờ mới shi à tuyên thể ba mới shi bao giờ tai đi lì tai đi miêu bản này tai đi yêu chăm shi để bao giờ phi tan này à cô long à ta ở đan chay à cô nai nấu lại chen này ai đi đi lộ bây giờ mồ lộ cho nó lộ bao giờ à đại đi A day bay mang đi đây, a tay mang đi đây, bói chân đi, eddy bó mặt nó cố lâu lên, so gai yên. Eddy mặt nó rồi, tuyên thêm mà, a tay đi, shin tan la re, shin tan la ao. Bian lê bí đỡ nó rồi, imang nga lan san la ao, tin luôn la ao, bó lâu mê. Eddy an đi lan lê đi, a lần lê đi, kim yu. Bam kèo, bắt sắm bay xi amlo. Toa bí đỡ jim soi nó kim yu, bắt sắm bay yadi, shi an ni biao vale. Bà lâu lại bây giờ, xe xo chừng xe bây giờ, nãy ngay chá, nì phía này xo chừng, tên ngay đang bây giờ. Cho nó mấy suy tự ưu xì đi. Xe xo rồi đúng không? Bà sẵn này bây giờ, lâu mà ảnh chá thế. Tất tên, nà tên tông tên lâu xì mẹ nì mà, tất lâu, tỏa bì xo rồi, ít lâu cao ngu xo rồi, mấy suy tiêu bà xo rồi. Thá bà rồi, ảnh mưu rì nè, ảnh nhá chì bè, lâu chá là đi, xì đi, tại nè, chênh thâu bì đó, không có nó, thá bà sẵn này mà bây giờ. Nhân nè, xì chán đá bù đuôi đi. Cho nó đi trainer đi học hỏi à lecture đi bê khai nè xây chân tạm bộ đấy doctor đi lấy khoa đấy siama đi lấy khoa doctor đi luna đi miền nè bám học khoa đi học khoe xây đi học cô lâu xây đi nhiều năm cũng mình biết đâu mà nó bùa gì à quá nào đấy lùi nè về tuổi nè anh biểu gì à cũng mình chả ta đấy bùa cũng mình tuổi à rồi số bây giờ tôi nói xây luna đi lăn san lao tết cho lao trainer khoa đấy phải đi đâu mà lao bây giờ nay yêu bao số bây khoa tân nay yêu bao lâu bì mà nãy nè nè đi chỗ là ngắm lâu chỗ này nấu tân nay ra bê nè giống tân nay ôm xíu xong là tông nè đến xí tôi rửa cả đi ai mà cho nó đi biểu rồi tam bút thà ha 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 toa lại đi vậy nên cho nó được cô ra hadis nè là đi bây giờ mà đi thuê nào về America đi về nấu tại nè về tôi có bây giờ xin đã đi xem có mấy xíu cô ra nha xem ai đi cô ra nè hadis đi tại cái cô mang cái là đi khai mà là đi thâu thà đi bộ mà chỉ cần bị rồi chán cái này bố má chỉ khám y phía ở cái gara đi chơi, phơi ya này, tam bố má thao, thế cái này sẽ chán tam bố sẽ cái gì mà là, cái gì làm cho bố má là, cái khung nào mà, này phía lại đi, sẽ chán tam bố đi trainer đi, bây giờ cái gì đi, cao này xin nó đi ở cái bang trên này áp chế, cao mu này, cao mà cái gì ở đây cũng, lấy khám mà, phía trên nào rồi, chỗ nào vừa ra, yêu đâu nhà tiêm phía ở cái gì mà, cái khát gì mà chơi, chỗ nào vừa đào tam bố má thao cho, tui ya. Đó là vấn đề gì ở đó khu vậy. Ở đây mà, cho nó rồi nên là khu phía bia mà kia. Ở đây lâu nhất đấy. Lúc này mà, Islam bảo rằng người ta bảo là phản chiến sinh phong mà dùng chỉ mu à, biểu hóa, cho nên biểu hóa ông biểu lộ bộ này, ý chỉ là đạo nguyên tế là phi đế, đạo nguyên tế là phi đế. Ở đây mà, phản chiến sinh cái chỉ định phong mà với biểu hóa mới mưu cho nên, phản chiến sinh phong mà dùng bằng cố giáo mu này à,阿 刚去呢。phản chiến sinh tam nhị thà để gia nhân bắt tay bi lo yến xà mu để phi chín này phản chiến sinh bảy thà để mấy nhị này bắt tay bi lo chín khen mu để miên nô mu để bi lo chín này san thà để phi chín này số ai đi chín này mà xí yao là xí yao mà bố ai đi à tuệ lười lười đi xí yao à chết đông chết biểu biểu thà để không nhá lười lười đi à lười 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 à tao thấy học sinh đâu à cô long lười lười à ba má biết xí đi quê gì à lấy mà lo ai đi à bà lấy số tao hòa mi amal sĩ xí yao biểu biểu tao khu à bà lấy mimi ye kaw mu ti la de po man le dai ma ma ne bwa mya ni ba kaw mu ti la so de ne be atai da a mya yi be islam ma yan che pya ne bya kaw mu ti la so de ya in ni ri yaw ma juma ni yaw ma juma namaz phat lai da ta khu de kaw mu ti la the ma ba a kha ji ye ji law ma twa bi ro ko la ni kain lai da ro zikki sait lai da ta khu de kaw mu ti la the ma ba namaz nga chain le kaum mu tila phit thlo zakat pe da le kaum mu tila phit de ai lo be halal roozi sha sa da le kaum mu tila the ma pa de
بلاودي كامو ديلا لودان لودانا سو بيو ثاله سو الكالي ما تو توي با تو صدق كاوني سغا بيو راله لودان مي يعني كاوني سغا بيو لايده كاوني سغا لي واتشا تجاون لي يي بي لايده فيسبوك تي انا يي لايده نيه كاون كاون لي الا نيت تبو تو داله صدقا بي اي ما ميمي ي ناون دو كو توي ده بيون شوين نه مينا نه توي ده داله صدقا بي داله صدقا بي لودانا تكو بي ده بسن شي ما لو ناينا مو هو بسن ما شي بي نه لو ناينا اسلاما لودا راين توي الوا راين ما شي ده دوي توي كولون دوي كومو بيلو بي ثاره ميمي ي بوا ايا ثارا ني سابي ايا وين نه تي تيا رو وا بيا تا ثاره بونسان تاي جنو رو لي توا لا ني مي ني تاي ني مي شا بوي سا تاو ني مي ويدا سارا سينا سا دفي لومو سيسان ين اكولون باوين كاومو تيلا سورا اسلاما ايديا ري اكولون باوين ما ره نماز روزا زكات حج دي ما هو باو ايديا ري ما ناين ني فيت ايدي او ما داري االون وين ما له باوين ما တခု ਆ တော့ ဓာ ရေ ကို design မှ မှ ਨੇ ပြု လို့ ရမယ် တနေ့ စညာ ਨੇ မဟုတ် ဘူး ramzan လာ မှာ တော့ အာ josh တွေ တက် ramzan ပြီး ရရင် ပျောက် သွား တယ် အဲ့လို လည်း မဟုတ် ပုံမှန် လုပ် နေ ရ ပုံမှန် ပုံမှန် တမန် တော် အခု လို စော် ကား လိုက် တယ် ဘာညာ ဘာညာ ကျ တော့ ခံ ပြင်း ပြီး ချစ် စိတ် တွေ အရန် ပြ တယ် အဲ အဲ့ဒါ ခဏ လေး ပဲ ချစ် လို့ မရ အောင် အမြဲ တမ်း ချစ် ရ လာ စော် ကား မှာ ချစ် ပြ လို့ မရ အောင် အမြဲ တမ်း ချစ် နေ ရ တူတူ ဘာ တွေ စော် ကား တွေ ဖြစ် စေ မ စော် ကား တွေ ဖြစ် စေ ကျွန်တော် တို့ တွေ မှာ ဘာလဲ အမြဲ တမ်း ချစ် နေ ရ မယ် ချစ် စိတ် က မြင့် တက် နေ ရ မယ် ကိုယ်ရောရဲ့ချစ်စိတ်တွေဖြစ်လာအောင်ဘာလုပ်မလဲကိုယ်တော်မြတ်မြတ်သရုတ်တွေပို့မယ်ကိုယ်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်သရုတ်ပို့မယ်သရုတ်ပို့တာနဲ့တစ်ချိန်ပို့ရင်10ခုရဒီစကောက်အများကြီးရတယ်ဗျာယနေ့ကျွန်တော်တို့အရန်လိုချင်တယ်တစ်ချက်ရင်းလိုက်မယ်ဗျာ10ချက်ရမယ်ဆိုဟာပျော်တာဗောတသိန်းရင်းမယ်10သိန်းရမယ်ဟာဘာပြောကောင်းမလဲအဲ့လိုစီးပွားရေးမျက်စိမိတ်ပြီးလုပ်လိုက်
တယ်မကောင်းမှု10ခုကပြုတ်ကြတော့အဆင့်တန်းကလည်း10ခုမြင့်သွားတယ်ဖရီးရတာဖတ်လိုက်တာနဲ့အော်တိုမက်တစ်ရပြီတာအဲ့ဒီဟာဘလောက်ကောင်းလဲကိုရောရဲ့သူတို့တည်မြဲမြားပို့မယ်အဲ့ဒီမှာကောင်းမှုတီလာတွေကိုပုံမှန်လေးပွားများနေရနောက်တစ်ခုကတော့အတိုင်းတာတစ်ခုဇီကေလောက်ရမယ်အလောက်တရိယာတတ်တာတဲ့အချိန်လေးထားမယ်အဲအနည်းဆုံးကတော့တင်းတက်စပီပေါ့ဗျာအများဆုံးကျွန်တော်တို့တွေသိရတယ်တင်းတက်စပီအစတဖူလာအချိန်တရားဒရုရှရီဖ်အချိန်တရားတတ္တယကလေးမှာဆူဟာနလ္လာဟ်ဝလ်ဟမ်ဒူလ illah ဝလာအီလာဟာအီလာလ္လာဟ်ဝလ္လာဟူအက်ဘာအဲရလေအချိန်တရားဘလောက်မှမရှိဘူးဗိုင်းခင်ဗျားကျွန်တော်အမျိုးသားတွေဆိုလက်ဖေးဆိုင်ပါညာတွေထိုင်လိုက်တယ်နိုင်ရွက်တော့ဂုံလို့ဂုံသွားမှမသိဘူးဒီတင်းတက်စပီလေးစိတ်ဖို့၃ခုလေးစိတ်လိုက်ဖို့ဟာဘလောက်ကြာမလဲဘာမှမကြောက်10မိနစ်15မိနစ်အလွန်ဆုံးပေါ့အဲရလေအချိန်လေးတစ်ခုတော့ဝူစုလေးလုံးပြီးတော့ကေဗလာဘက်ကိုမျက်နှာမူပြီးအာယုံပြူပြီးတော့တကယ့်ကိုစိတ်ပါဝင်စားစွာနဲ့စွာလာစွာလာစွာအဲ့လိုလည်းမဟုတ်မင်းမြန်ကုံတော့ဖတ်တယ်အိမ်ငိုက်ပြီးလည်းမဟုတ်စိတ်ပါဝင်စားစွာနဲ့အာယုံပြည့်နဲ့ကျွန်တော်တို့ဖတ်မယ်အလဘက်ကလည်းနူရာနီယတ်တွေရောက်ရှိနေတယ်ကိဥနာတရားတွေရနေတယ်ဆိုပြီးတော့အဲ့လိုလေးနဲ့ကျွန်တော်တို့အနေငယ်အချိန်ထုတ်ပြီးတော့လှုပ်ကြည့်ပါတတိယတစ်ခုကပါလဲဆိုမအီယတီကာမီလင်းဆိုတကယ့်ကိုပြည့်ဝတဲ့ပုံကိုယ်တွေအလရဲ့အချစ်တော်တွေနဲ့အတူတကွာရှိနေခြင်းဆိုလိုချင်တာအဲ့ဒီလိုပုံကုံမှုပုံကုံမြတ်တွေနဲ့ကြုံကြိုက်တယ်သူတို့ရဲ့ထိုင်ဝိုင်းနေရှိမယ်ပါဝင်မယ်အကယ်၍သူတို့ရဲ့ထိုင်ဝိုင်းနေကြုံကြိုက်မှုတွေမကြုံရဘူးဆိုရင်ပါလုံးမလဲခုကစ်ဆိုခုလို Facebook တွေပြ Net တွေပြအများကြီးပေါ်နေဟုတ်တယ်မလားအကောင့်အသုံးချရအကုန်ကောင်းတာပဲ Facebook ကမကောင်းတာမဟုတ်ဘူးမကောင်းတဲ့လူတွေကသုံးကြတာ Facebook ကောင်းတဲ့လူတွေကသုံးတော့ကောင်းသွားတာမကောင်းတဲ့လူတွေကသုံးတော့မကောင်းဖြစ်တာတကယ်တော့ကိုကရှောင်သွားမှာပဲခင်ဗျားလမ်းမှာတွားပြီးဆိုင်ကယ်စီးတယ်ကားစီးတယ်အကုန်လုံးတွေ့တာပဲကိုယ့်ကားမောင်းတဲ့ကောင်လည်းရှိတယ်ကောင်းကောင်းမောင်းတဲ့လူလည်းရှိတယ်ဂျိုင်းခွက်လည်းတွေ့တယ်ဤပုံချီပုံတွေလည်းတွေ့တာပဲတွေ့တယ်မြအကုန်လုံးနင်းသွားလို့ရတာမြောက်ရှောင်ပြီးတွားရတာပဲထုံနည်းလကောက်မဲ့ဒါလည်းလမ်းမကြီးတစ်ခုပဲအတွေးခေါ်လမ်းမလည်းဖြစ်တယ်လို့စီးပွားရေးလမ်းမလည်းဖြစ်တယ်နိုင်ငံရေးလမ်းမလည်းဖြစ်တယ်ပြိပကဖန်တီးရေးလမ်းမလည်းဖြစ်တယ်ဒီကောင်ကအဲ့ဒီမှာခင်ဗျားကျွန်တော်ဘလောက်ရှောင်မလဲဘလောက်ဆောင်မလဲဘယ်အရာကိုရှောင်ရမလဲဘယ်အရာကိုဆောင်ရမလဲအလ္လာဟ်ရှင်ကျွန်တော်တို့ကိုအသိဉာဏ်ပေးထားတယ်အကလ်ပေးထားတယ်ဒီအကလ်ကစီးပွားရေးတက်တက်တခုပဲသုံးမမဟုတ်ဘဝတစ်ခုလုံးအဖန်ဆင်းရှင်နှစ်တက်တဲ့ဘဝတစ်ခုလုံးဖြစ်ဖို့အတွက်အသုံးပြုဖို့အတွက်ဖြစ်တယ်အဲ့ဒီဟာမှာအဲ့ဒီကောင်းမွန်တဲ့ဇကားတွေဘယာနေနားထောင်မဲ့အဲ့လိုပဲစာအုပ်စာပေဖတ်ရုံနဲ့ကောင်းမွန်တဲ့ဥမာကုရ်အန်မြတ်ဆလ္လာလောအလัยဟိဝဆလမ်ရဲ့အထုပ်ပတိဆဝါဘာတာဝကရရဲ့အထုပ်ပတိသူတော်စင်သူတော်မြတ်တွေရဲ့အထုပ်ပတိလေးတွေကိုဖတ်မယ်သူတို့ရဲ့မိတ်ချွေချက်လေးတွေကိုဖတ်ပြီးတော့ဩဒီလိုမျိုးတွေဒါကဗာလဲသူတော်စင်သူတော်မြတ်တွေရဲ့ထိုင်ဝိုင်းမှာမထိုင်နိုင်ရင်လည်းပဲအဲ့ဒီဟာရဲ့အစားအင်ရှာလာအကျိုးဖြစ်နေမယ်ဒီသုံးချက်လေးကိုလှုပ်လိုက်ပါတဲ့ဆရာကြီးကမိတ်ရှိတယ်
سيا يبالي أمين شيء دوما توي جوني مياي شيء دا هاليب القرآن حديث تيارو لا تاو تاري داي تيارو يه شو دوم يا كولون هادا باوين بيرو تجيكو دا ها أشوبش ده ياري بيه لاينا أيام ياري تما لبا دي دوم شلي هو تجيه بيه جنو لوم إيه سمي دي دوم شعا بالي كامو ريكو تيارو غا شاو ما سورة ياري كو لوم إيه شاو ما سورة ياري كو شاو مه بوم ما لي لوم إيه بيرو أتاي ناركودي زيكي لوم إيه ناركو تروزين ترومي تي إيه أشي سر ديتا مه ترو ديتا بام ما جون جاي ديسون خازا مه موجودين تروري يدارارس ساوسا بيري ليلا مه صار في ديدون شيء كوجنا روا لاين على بيس جنا روري توين تما إن شاء الله بابي لامن يقيني تل لامه الله يجيمو إن آري تل لامه سوبلو خوره كو كو تينشون لاينه كنترولي في لامه كاومو ريغانه تينشون لاينه إن آري في لامه ديلو داي توين تما يجينا كلهم شيء بيرا ما كميام يولين شم منه قل يا عبادي الذين أسرفوا على أنفسهم لا تقنطوا من رحمة الله رمي صلى الله عليه وسلم الله شميعا أمين شيء ပြောလိုက်တယ်ငါရဲ့ဗန္တာတွေငါရဲ့ခြေကျွန်းတွေအဲ့ဒီလူတွေကိုယ့်ကိုညှင်းပန်းလိုက်ပြီညှင်းဆဲလိုက်ပြီအကုလိုထဲမှာနင်းမွန်သွားပြီနံပါတ်4တွေဆွဲသွားပြီပြောတယ်လုံးဝကိုဂိတ်ဆုံးရောက်နေပြီပြောတယ်မူးရစေးဝါတွေကျွမ်းသွားပြီပြောတယ်လုံးဝကိုဒူးစရိုက်တယ်လောင်းကစားတယ်မကောင်းနဲ့အဲ့ဒီပြစ်စားတွေမှာနင်းမွန်သွားပြီပြောတယ်ဘာတွေလုံးလို့မရတော့တယ်ဒါပေမဲ့ဘယ်တော့မှမညှင်းချက်မမဲ
တယ်လို့တောင်းကြည့်ရအောင်အဲ့ဒီရှင်မြတ်ကိုတတိယတဲ့အချိန်လေးကိုလှုပ်လိုက်အခုပြောတဲ့အချက်လေးကိုစူးစမ်းပြီးလို့ဒီအချက်တွေအားလုံးလုံနိုင်မှုအတွက်ဟာဘာအရေးကြီးလဲဆုံးဖြတ်ချက်ပဲတန်တိတ်ချာပဲအားလုံးထဲမှာလူရဲ့ရှင်မြတ်ကလူသားကိုကောင်းတဲ့ရည်ချင်းကောမကောင်းတဲ့ရည်ချင်းကောလုံနိုင်တဲ့ရည်ချင်းနှစ်ခုလုံးထည့်ပေးတာတဲ့ဖာလ်ဟာမဟာဖူဂျူရဟာဝတ်တကွာနှစ်ခုလုံးရှိတဲ့လူသားမှာဘယ်ရည်ချင်းဘက်ကိုမိမိဟာလိုက်မလဲဖြစ်သွားမှာပဲအဲ့ဒီမှာကျွန်တော်တို့အတွက်လိုအပ်တာဆုံးဖြတ်ချက်ပဲကိုကိုတိုင်ကဆုံးဖြတ်ချက်မရှိဘူးဆိုရင်တော့ကဘာမှာရှိတဲ့သူတော်စင်တွေအားလုံးဝိုင်းပြီးတောင်းစုပြုပေးလဲအလကားပဲဘာဖြစ်လာဘူးမရှိဘူးဘာဖြစ်လာဘူးမရှိဘူးအဲ့ဒီပုံမှာမိမိရဲ့တန်တိတ်တာဆုံးဖြတ်ချက်လောက်ပါရှောက်လန်းပါရှောက်လန်းကြည့်ပါဆုံးဖြတ်ပြီးတော့လုံးဝစူးစမ်းပြီးတော့တတိရှိရှိနေနောက်ဆုံးဘလောက်ဒီဆရာကြီးကပြောထားလဲဆိုရင်တခါတလေမှာဇေကေတွေတော့စိတ်လိုက်တယ်အိမ်ငိုက်ပြီးပဲဖြစ်ဖြစ်စိတ်မပါပဲပဲဖြစ်ဖြစ်ပေါ့ဗျာဖြစ်တတ်တယ်စိတ်လိုက်တယ်ကဲဆရာကြီးကပြောတယ်ကွာငါစိတ်ကြည့်လိုက်ပါဦးမယ်အရာတာတော့မတွေ့သေးဘူးအင်ရှာလာအဲ့လိုပုံမှန်စိတ်ရင်းနဲ့လဲတဲ့ဘာဖြစ်လာမလဲဆိုရင်အလာကိုရမယ်နှလုံးသားတွေဖြူစင်လာနှလုံးသားချမ်းမာရေးကောင်းလာမယ်အဲနှလုံးသားချမ်းမာရေးကောင်းလာမယ်ဆိုတော့ဗာလေအာကုဒူတွေကိုယွန်းရှာလာမယ်ကုဒူတွေကိုချစ်စိတ်ဖြစ်လာမယ်လောကရဲ့စစ်မှန်တဲ့ယတရလာလိမ့်မယ်အဲ့ဒီအချိန်မှာခံစားရမယ့်ယတမျိုးစီးစိမ်မျိုးအနစ်တာရမျိုးကဘာနဲ့မှမလဲနိုင်ဘူးခင်ဗျာလောကရဲ့တခုလို့ပုံပေးလဲသူလဲဖို့မရှိဘူးတကယ်ကိုသူတော်စင်သူတော်မြတ်တွေရဲ့ထံပါမှာနာမည်ကြီးတဲ့ရေပန်းစားတဲ့စကားလေးတစ်ခုရှိအကယ်၍တဲ့သူတို့တွေအလထမတာကျွတ်ချိန်မှာထပြီးတော့လက်ဖြတ်ပြီးတောင်းရတဲ့တို့ရတယ်သူတို့တွေဇီကီလေးလုတ်တဲ့အလထမငိုယိုပြီးတော့တောင်းခံနေတယ်အဲ့ဒီရဲ့အရာတာတွေအဲ့ဒီရဲ့ feeling တွေအဲ့ဒီရဲ့ခံစားချက်တွေယတတွေအနစ်တာရတွေကိုတဲ့ထီးနန်းတွေပိုင်ဆိုင်ထားတဲ့ ecrit min နေရတာသိမယ်ဆိုရင်တဲ့သူတို့ရဲ့ထီးနန်းတွေကိုလုံးကိုစီးစိမ်တွေကိုစွန့်လွတ်ပြီးတော့ဒီရတ္တကိုရောက်ဖို့လေသူတို့လာလူယူကြမှာတကယ်အဲ့လိုမျိုးစီးစိမ်နေရတ္တလေအများကြီးလောကတမိုင်းချောင်းပါလေအများကြီးရှိခဲ့တယ်ခိုင်းမာတဲ့တမိုင်းချောင်းတွေမှာရှိခဲ့တယ်တန်တားကြီးပုံပြင်နေမဟုတ်ဘူးဒါဟာတကယ်ကိုအံ့ဩစရာကောင်းတဲ့အရာတစ်ခုပဲဒီဟာအဲ့ဒါခမားလဲကျွန်တော်လဲခံစားနိုင်တယ်ဒီအရာတစ်ခုပါကျွန်တော်တို့မလုံနိုင်တဲ့အရာတစ်ခုမဟုတ်ဘူးခုနောက်ကပြောတယ်ပါလေကျွန်တော်တို့ကြိုးစားဖို့လိုအပ်တယ်ကျွန်တော်တို့နှလုံးသားတွေစာမကြီးကောင်းလာရင်နမတ်ပတ်ခြင်းစိတ်တွေပေါက်လာမယ်နမတ်ပတ်တဲ့ညအရာတာရှိလာလိမ့်မယ်လောကမှာကောင်းကောင်းမွန်မွန်နဲ့နေထိုင်နိုင်တဲ့အင်အားတွေရလာမယ်အလောရှင်မြတ်ပေါ်မှာယုံကြည်မှုတွေမှန်ကန်သွားမယ်အလားပေါ်မှာယုံကြည်မှုမှန်ကန်သွားရင်အာကုံမှုမှန်ကန်သွားရင်ဘာချန်သေးတဲ့လောကမှာဘာမှချန်တော့ဘူးချန်တာအလကားပဲအလားကအကျွေးမဲ့တတ်ဆွားနေတော်မူလို့ရှင်ဖြစ်တယ်အဲ့ဒီအရှင်မြတ်ခင်ဗျာအာကုလိုက်ပြီဆိုချန်တာပါလက်ကြည့်စရာမလိုတော့ဘူးခင်ဗျာဘဝရဲ့အကြီးမားဆုံးအာမခံချက်တွေရရှိတော်မှာဖြစ်တယ်ပျော်ရွှင်မှုတွေစစ်မှန်တဲ့ပျော်ရွှင်မှုတွေရလာလိမ့်မယ်အလားရှင်ကျွန်တော်တို့အားလုံးလက်တွေ့ချင်းသုံးနေအောင်ဆောင်ချီးမြှင့်ပေးတော်မူပါစေ။ဘုမာလေးနိုင်လက်လာ။